冷的怕给你生满意不用我上路你的压力嘛就是够逼过你压力我忘了出面的速度吧 OK 吧你说就是不用我上游戏在那说明就是在姑姑的就是就慢给吧把你带你去嘛我看吧的就是要么我们楼楼都不要给忙你就叫你把你的面试嘛的就是要么我楼楼家是不就是楼楼看你家吧就是也留在高手就是也怕给你就是你们都没有带前面都没有就是有几万的你就叫你们都没有也高手你们都没有也累你们都没有也累的了你们都没有也不散的了就是也不起码的你就叫ကျွန်တော်တို့ကနေ့စဉ်ညိမ့်နေတယ်။ဒါရိုက်တာဘုံမျိုးမင်းစီစဉ်နေနေ့စဉ်ညိမ့်နေကျွန်တော်တို့ရမုံကြီးရှာဖွေရခြင်းဖြစ်ပါမယ်။ဘိုးကျော်အောင်ဆန်းကိုနိုင်လည်းအလူခံထွက်နေပါပြီ။ဘိုးကျော်အောင်ဆန်းနဲ့ဒေါက်ကီကြီးနဲ့ဒေါက်ကီကြီးလည်းပါပါတယ်။စပယ်ပန်းကိုကြီးနဲ့ခုနကမှမေဂလာဘူးကြီးကတော့ဘာမှမပါသေးဘူးလေ။အဲ့လိုပါဘူး။ကျွန်တော်တို့ကဘိုးကျော်အောင်ဆန်းနဲ့ဒေါက်ကီကြီးလည်းကျွန်တော်တို့ကိုမွေးလို့ဝေးထားတာလို့။နေ့စဉ်အကျင့်ကိုလည်းပဲပရိသတ်များမြော်လေးတကြမယ်လို့ကျွန်တော်တို့ယုံကြည်ပါတယ်ခင်ဗျာ
ကျောင်းကနေတော့ဒါမမှန်ကန်ကန်နေ
ပေါင်မရတာအချင်းအောင်စုပ်ဟဲ့ပေါင်မရတာအချင်းအောင်အစုပ်ဟုတ်တယ်ဗျာအဲ့ဒါကြောင့်ဒီနေ့ဒီချိုးဖို့ပင်တော်ဟဲ့ဟဲ့တော်ပြီကမှာမလို့ထိုးလို့ရတာပါစကားတော့ဆုံးအောင်လားပါအဲဘုံကြောင်းနဲ့ပါရေးရတယ်ပါကြီးလိုဟာတွေဖတ်တယ်အဲ့ဒါဆိုရင်ကျွန်တော်မေးမယ်ဟေးကြိုက်တာမေးအဲ့ဒါဘယ်လိုအတန်ထွက်လဲပါကြီးတက်ကလူကဆင်းတာပေါ့ဟုတ်ပြီဟုတ်ပြီလက်တစ်လုံးရဲ့ဘေးမှာလက်တစ်လုံးလက်တစ်လုံးတန်းတစ်လုံးလက်တစ်လုံးရဲ့ဘေးမှာနောက်လက်သုံးလုံးထပ်ဆင်းတာလက်သုံးလုံးရဲ့ဘေးမှာလက်ခုနှစ်လုံးဆင်းတာအဲ့ဒါဘယ်လိုအတန်ထွက်ဟမ်ပြန်ပြောလက်တစ်လုံးရဲ့ဘေးနဲ့မှာလက်တစ်လုံးလက်တစ်လုံးရဲ့ဘေးနဲ့မှာလက်ငါးလုံးလက်ငါးလုံးရဲ့ဘေးမှာလက်ခုနှစ်လုံးဆင်းတာအဲ့ဒါဘယ်လိုအတန်ထွက်အဲ့ဒါတော့မထွက်တော့ဘလူးတန်းထွက်ဒီနေ့ချက်ပတ်တာလာတလို့ရေမှာလာငါလို့လာငါလို့ရေပြီးပါလာခွန်းတလို့နော်အဲ့လိုလာနေပြတ်နေမှာလို့တပြုတ်ဟုတ်ဟောဗျာပြောလို့ကပူလေတပြုတ်နိုင်ရင်တော့လေလာနေစီနေလက်စီပြုတ်စီနေတိုင်းချီတော့ဟုတ်တယ်နော်ကိုင်းစားစားလည်းနေပါရှိရဲ့အဲ့ဒါနဲ့ပတ်သက်ပြီးတော့အဓိပ္ပာယ်လေးရှင်းပြပေါ့အကောင်ကဒီကဒီကချက်ထူးညာမှာတည်ချင်ဟမ်ချက်ထူးညာအဖြစ်ထူးညာရမေးနော်မေးပဲကြည့်ရမနော်ရတယ်ကာကြီးကောင်းကိုဖြင်းပြတော့အောင်ပါကောင်းပါဟဲ့ဟောတာဟမ်ခါခွေလူကြီးမေးခေါ်ဆောင်တော့ပါလိမ့်မှာမအားသေးပါရှင်ခေါ်ဆောင်ခေါ်ဆောင်တော့ပါမအားသေးပါရှင်ဟာကောင်းငယ်အရှင်းလေကောင်းငယ်ကိုရှိအာရေစည်းကန်လက်စည်းကန်တွေပြောနေတာပါရဲ့ကာကြီးကြည့်ရင်ကာကြီးကိုကြည့်။ဒီနေ့လည်းဒီကာကြီးကိုကြည့်။ဟိုရောပါတော့။တန်လာတော်များကိုဦးစားပေးပါ။ဩကစားပါခင်ဗျာ။ဟုတ်တယ်။ငါရင်းရင်းတို့ဆွေးနွေးနေပြီလို့တော့ပြောတာပဲဗျာ။အာကောင်းတယ်။ငါပြောဆက်လုပ်။နိုင်ငံတော်မှာစီးပွားရေးကဏ္ဍတွေအများကြီးတိုးတက်လာပြီဆိုတော့အားလုံးမြင်တွေ့နေရပါမယ်။အာကောင်းတယ်ဗျာ။ဆက်လေလွတ်တော你又那樣飄了啊好吧的波裡爆了啊薩麗薩麗巴拉飄裡綠朵綠朵裡薩麗巴拉飄綠朵都飄你咧沒有啊薩麗巴拉飄了飄的我拉呢薩麗不理你綠朵咧嘛薩對呢別的比來跟的跟薩對不對阿姑綠送你家咪了綠朵嘛哦薩對跟那跟那綠的不綠的不好的少乖ဒီဘာရပြည်နေတယ်ဗျာပြောတာဗျာတချို့လူမျိုးတွေဆိုအခုချိန်ကြီးကျွန်တော်စကွဲနဲ့စားနေရမြင်တွေ့နေရပါဘူးဟုတ်ကျွန်တော်နိုင်ငံသားခင်ဗျာ1 2 3 4 9ကျွန်တော်မြင်ပါဗျာဟုတ်ကဲ့ကျွန်တော်ရှုံနေတာโอเคခင်ဗျာ1 1ဘာလို့နိုင်ငံရဲ့ special 1ကတော့ဘုဇုအောင်ဆန်းပါဘာဟာဟာရပ်ဟောဟောဟော2အဲ့တော့ဝယ်တချို့လူတွေကတူတူခါခါငင်းကြည်ကြဟာကြည့်ကြည့်프리အဲ့လိုညင်းတဲ့လူတွေကတခေါမဲ့ချက်ဖူးကဲဖူးဟာဖူးအဘိုးဘွားကြီးတိုက်ခဲ့တယ်လွတ်နေရမွေဒင်းစိမှာအာဖိုက်အဲ့လိုဖိုက်ကတိုက်ခဲ့လို့ငါတို့လွတ်လွတ်လပ်နေနေရတာအာမဟုတ်ရဲ့ကဲ6ဒါပဲလေဒီအခုချိန်မှာ6ဆိုတဲ့အတန်ပကြားစင်တော့ဘွားโอเคครับ7 70คุณเนี่ยตอนนี้อปองจํามาชั้นน่ะจํามาสิโอเคครับเออคุณก็ทําอยู่ครับพี่ดาวเอ๊ะจองนี่ด้วยเนี่ยญาญาไม่เกี่ยวจาพี่อ๋อโอเคเกเกนาพี่ชิมพี่ชิมจะมีลงนี่นะอาจารย์นี่ปะเนี่ย9รอบสิอ๋อไม่ได้โอเคเอออโกโลเชมันไกลแล้วมันไหนนี่ผิดกูมาตีไล่แดนเนี่ยเออขออกูมาผิดเนี่ย11ตัววิทย์เสียดิเปียวๆๆๆเนี่ยก็11ไม่เอาผิดผิดๆๆอ๋อ11โอ11มีเดียเตียซ้วยกันได้จ้ะเนาะซ้วยฮะซ้วยนี่โดนล่ะเปียวด้วยผิดไปซ้วย
对对，不是。不都嘛嘛变不得变了呢。好比 ，OK， 阿叫我美女啥美女？美对，但那天没真难受啥。那唱那首都啊，你也先不让他滚了，都东的也进，那三个姑娘不过啊，里啥啥十三，里啥啥么十三都八年来了，里要死，你那猪呢？啊，没人能看了，你讲，他们。哎，那那注意点啊，进进你啊！操，真操不彪你了，哭啊吧！哎，那那注意点啊，哎，那进进你吧，兄弟，空空空，哎，啊空你阿龙，你那个啥子多嘛？阿龙没把子呢？好，这个这样下来呢？是，三阿里叔叔爹们的呢，心里老弄阿龙阿那对不来呢？你看对呢，你哥在阿大里嘞。哎呀，这是，他们这里靠哪一些别人内战？没弄多久呢，路可以说背。他们这里靠哪一些别人厉害啦？哎，哦嘛，这帮人长白彪，他们没听。这帮人长白彪，他们没听。我多忘记了呢。大里的要死吧。阿哥，我们要录。来，你先听，你过来点。你，那你刚才不不输了？哈，你来，怎么样？没有，这个是啥子？走，啊，走，票进来点，怎么样？你娘妈的！你，他给我弟妹弟弟在那帮忙，没弟弟啊？李总，你录来。干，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 你要陪陪你呢，管不着你。是，陪我走啊，那个。嗯，那我是空余中帮我两个，两个不管。不管谁空没路，别走你。操你！你哥？啊？哥？啊？哥 ？D A U T O， 阿哥没压力。这边都是啊，你看打的米老少，瞄我你啊！哦，得谁？啊？得谁？没有人讲他们。别别，得谁？得谁？哎，谁能我谁把家独家都讲的？独家都谁能拿我阿妹？